ရှီဝေးဝေးတွေမပြောတော့ပါဘူးကျွန်တော်ဗစကိုပြန်လို့ချင်စိတ်ပေါ်လာလို့လှုပ်လိုက်တာပါ Griffin နဲ့ Gohan ကောင်တွေပါဝင်မကောင်းဆိုးဝါးတွေရဲ့နှိပ်စက်မှုကြောင့်မိတ်ဆွေတွေနဲ့လက်တစ်ဖက်ကိုဆုံးရှုံးပြီးတော့ Casca ကပါအသီးစိတ်လွတ်သွားခဲ့ရတာကြောင့် Gas တယောက်ကလက်စားချေဖို့အတွက်တကူတော်ထွက်လာတဲ့ဇက်ဝင်ကန်းနဲ့အတူကျွန်တော်တို့ Season 1ကိုဆုံးသက်ခဲ့ပါတယ်နေကျက်တဲ့နေ့ကအဖြစ်ဆိုးကြီးကြောင့်ကြံခဲ့တဲ့အသားစာတွေအပုတ်အဆွေးတွေပြည့်နေသွေးကန်ကြီးကိုတက်စုတစုကတွေ့သွားပါတယ်အသက်ငယ်ငယ်လေးပဲရှိသေးတဲ့အမျိုးသမီးတယောက်ကဗျာဒိတ်ကျမ်းမှာရေးထားတဲ့အတိုင်းဖြစ်လာပြီပဲဒါဆိုရင်9ယောက်မြောက်နတ်သားပေါ်ထွက်လာတဲ့အတိတ်ပဲလို့ပြောလိုက်ပါတယ်ရွာတရွာမှာတော့လူသေးအလောင်းတွေခေါင်းပြက်တွေကပြန့်ကျဲနေပါတယ်အရက်ဆိုင်တစ်ဆိုင်ထဲမှာလူရန်ကားတစုကနတ်တငယ်မှင်စာလေးတယောက်ကိုအပြင်းပြေစောက်ခွက်ဓာတ်နဲ့ပေါက်တန်းဆော့နေကြပါတယ်ဟေ့လူကြီးခမည်းတော်ကကြေးစားရည်ဆိုလို့ကျုပ်ကခမည်းတော်နဲ့လိုက်လာတာနော်ဒါပေမဲ့အခုအပြုတ်မှုတွေကလူရန်ကားဆိုင်ပေါက်နေတယ်ကျုပ်ကဓာကြီးကျွမ်းကျင်တဲ့နာမည်ကြီးစစ်တီတော်တယောက်ဖြစ်ချင်လို့ခမည်းတော်နဲ့လိုက်လာတာပြလို့စပင်နီနဲ့ကောင်လေးကပြောလိုက်ပါတယ်ဟောဟုတ်လားအဲ့တော့လီးဖြစ်လားလီးစကားတွေလာပြောနေရလားစောက်ကလေးဆိုပြီးတော့ရှယ်ကန်ပေးလိုက်ပါတယ်အဲ့ဒီချိန်မှာဆိုင်ထဲကိုဝေးယုံနဲ့လူတယောက်ဝင်လာပြီးဟေ့လမ်းပိတ်နေတယ်ဖယ်ပေးလို့ရမလားဆိုပြီးတော့ကောင်းကောင်းမွန်မွန်ပြောပါတယ်အဲ့ဒါကိုကြေးသားကောင်ဖင်ရှိပြီးဘာကွာမင်းကဘာကောင်မှုလို့လမ်းဖယ်ပေးရမှာလဲဆိုပြီးပြန်ပြောမလို့အလုံးမှာစကားမဆုံးခင်ပဲစောက်ခွက်ထိုးခံလိုက်ရပါတယ်ကြံတဲ့သူ့အပေါင်းဖော်ကောင်တွေကိုလည်းစောက်ခွက်တစ်ချက်စီပဲထိုးလိုက်တာနဲ့အကုန်လုံးမှောက်သွားပါတယ်ပြီးတာနဲ့ရေတဘူးနဲ့အရက်တပလင်းဝယ်ပြီးတော့တောအုပ်ကိုဖြတ်ခရီးဆက်ထွက်လာခဲ့ပါတယ်ညဘက်ရောက်တဲ့ခါမှာမီးမွေးပြီးတော့ယုံသားမီးကင်နဲ့ညစာစားဖို့လုပ်ပါတယ်ဓမြရဲ့လက်ထဲကလွတ်လာတဲ့မှင်စာလေးကတော့ဂက်စီကိုရောက်လာပြီးသူ့ကိုယ်သူမိတ်ဆက်စောက်စကားတွေများနေရကြောင်းငါ့ကိုအာယုံလာမစားစမ်းနဲ့ညှစ်သက်ပစ်လိုက်မယ်ဆိုပြီးနှင်ထုတ်လိုက်ပါတယ်စပင်နီနဲ့ကောင်လေးကလည်းရက်ဆိုင်ထဲမှာဓမြတွေကိုစောက်ခွက်ရိုက်လိုက်တဲ့ဂက်စီရဲ့ပုံရိပ်တွေကိုအားကြပြီးတပည့်ခံဖို့အတွက်အတင်းလိုက်ရှာနေပါတယ်တကူရဲခီးဆက်နေတဲ့ဂက်စ်ရဲ့နဘေးမှာတော့မြင်းလေတစည်းကရက်လိုက်ပြီးတော့ညဘက်ကြီးတယောက်တည်းခီးသွားရတာလွယ်မှာမဟုတ်ဘူးလဲပေါ်တက်လိုက်ပါလို့အဖိုးကြီးကခေါ်ပါတယ်ရပါတယ်ဆက်မောင်းပါကျုပ်ကူမှမကောင်းဆိုးဝါးတွေပူးကတ်နေတယ်ခမည်းတော်ဒုက္ခမရောက်စေချင်ဘူးလို့ဂက်စ်ကပြန်ပြောပါတယ်မစိုးရိမ်ပါနဲ့ဦးလေးဘက်မှာဖျားသခင်ရောဒီကန်ကောင်းစီတဲ့မှင်စာလေးရောရှိပါတယ်ဆိုပြီးအတင်းခေါ်တာကြောင့်ဂက်စ်တယောက်လဲပေါ်ရောက်သွားပါတယ်တစ်ဖက်မှာတော့အစော်ခံလိုက်ရတဲ့ကြေးသားကောင်တွေကဂက်စ်ကိုပြန်တီးဖို့အတွက်သူ့အဖွဲ့သားတွေကိုစုနေပါတယ်အဖိုးကြီးရဲ့သမီးလေးဟာကျင်နာတတ်ပြီးဂက်စ်ကိုဝိုင်တောက်ဖို့ပေးရင်းနဲ့တန်လက်အတူကြီးကိုစိတ်ဝင်စားကြည့်နေပါတယ်လဲပေါ်မှာအဖိုးကြီးကဂက်စ်ရဲ့နာမည်ကိုမေးလိုက်ပြီးသူ့နာမည်ကတော့ Adolf ဖြစ်ကြောင်းမိတ်ဆက်လိုက်ပါတယ်စောစောကမင်းကိုရက်ဆိုင်ထဲမှာတွေ့လိုက်ပါတယ်ကြမ်းကြမ်းနန်းနန်းဆိုပြီးမဲ့နတ်တငယ်လေးကိုကယ်လိုက်တာတော့မွေမြတ်တဲ့လောက်ရက်ပဲမင်းကြီးကလူဆိုးနဲ့မတူပါဘူးဆိုပြီးချီးကျူးနေပါတယ်ဂက်စ်ကတော့ပင်မန်းတာကြောင့်ခဏလောက်နားအောင်မယ်ဆိုပြီးအိတ်ဖို့လုပ်ပါတယ်ဒါပေမဲ့မျက်လုံးနှလုံးမှိတ်လိုက်တာနဲ့ဂက်စ်ရဲ့အတွေးတွေကိုအတိတ်ဆိုးတွေကပီပီတတကြီးဝင်လာပြီးတော့အဖြစ်အပျက်တစ်ခုလုံးကိုသေးစိတ်တွေပြန်မြင်နေရပါတယ် Griffith ကိုပါတီချပြန်မြင်ရပြီးဒေါသစိတ်တွေကြောင့်နိုးလာတဲ့ခါမှာတော့လက်ထဲမှာမကောင်းဆိုးဝါးတစ်ကောင်ကိုဓာတ်နဲ့ထိုးလျက်သားဖြစ်နေတာကိုတွေးလိုက်ရပါတယ်အိတ်နေတဲ့သူတွေလက်နိုးလာပြီးအဲ့ဒါဘာကြီးလဲလို့ဝိုင်းမေးတော့ထမင်းလုံးတစ်စီပဲအိမ်မက်ဆိုးတွေပေးပြီးလူတွေစီကထွက်လာတဲ့အကြောက်တရားကိုစားသုံးတာမကောင်းဆိုးဝါးကြီးကျုံနောက်ကိုလိုက်နေတယ်ဆိုတော့ယုံပြီးမှတ်လာလို့ပြောရင်းနဲ့ဂက်စ်ကတူထားကြီးကိုကင်ပြီးအောက်ဆင်းလာပါတယ်လှဲပေါ်မှာပဲနေခဲ့ကြတယောက်မှမထွက်လာနဲ့ထမင်းလုံးတစ်စီတဲ့ဆိုးတဲ့ကောင်တွေဒီနားမှာရောက်နေလောက်ပြီလို့ဂက်စ်ကပြောလိုက်ပါတယ်ဒါပေမဲ့ရုတ်တရက်မြင်းနေရမငြိမ်တော့တာကြောင့်ကလေးမလေးကအောက်ဆင်းပြီးထိမ့်ဖို့လုပ်ပါတယ်နင်ယူနေလားဘာကိစ္စအောက်ကိုဆင်းလာတာလဲလို့ဂက်စ်ကပြောနေတော့မှပဲလှန်တစ်ချောင်းကထုတ်ချင်းပေါက်ဝင်သွားပါတယ်ကလေးမလေးတယောက်အတွက်တော့ရက်ဆက်တဲ့သေပုံသေနည်းတစ်ခုပါတစ်ဆက်ထဲမှာပဲအယိုးစုတွေအများကြီးပေါ်လာတာကြောင့်ဂက်စ်ကအချိန်မဆွဲပဲသူ့လက်က crossbow နဲ့ပစ်လိုက်ပါတယ်ပြီးတာနဲ့အနားကပ်လာတဲ့ကောင်တွေကိုတော့ Dragon Slayer ဓာတ်ကြီးနဲ့ရှယ်လွဲပြီးခုတ်ပစ်လိုက်ပါတယ်ရုတ်တရက်အော်တန်ကြားလို့လှဲပုံလှမ်းကြည့်လိုက်တဲ့အခါမှာတော့သူ့အဖေရဲ့ခေါင်းပြက်ကြီးကိုကင်ထားတဲ့ကြောက်စရာပြုံးတဲ့ကလေးမလေးကိုတွေ့လိုက်ရပါတယ်ပြီးတော့ gas ကိုပြေးဝင်လာပြီးတော့ဓာတ်နဲ့ထိုးချလိုက်ပါတယ်မကောင်းဆိုးဝါးဝင်ပူထားမှန်းသိပေမဲ့ကလေးမလေးရဲ့ခန္ဓာကိုယ်ဖြစ်နေတာကြောင့် gas ကမခုတ်ရက်ခဲ့တာပါဒါပေမဲ့အတီးဓာတ်နဲ့ထိုးခံလိုက်ရတဲ့အခါမှာတော့ Q မဆိုင်တော့ပဲခါကနေထပ်ပိုင်းပြအောင်ခုတ်ပစ်လိုက်ပါတယ်ဘိုက်ကဓာတ်တန်ရနဲ့ပဲကြံတဲ့အယိုးစုကောင်တွေကိုဆက်ရင်ဆိုင်နေပါတယ်အဲ့ဒီချိန်မှာ gas ကိုမကျေနပ်လို့တတ်ဖို့လိုက်လာတဲ့ကြေးစားအယောက်20လောက်ဟာတစ်ပင်မကောင်းဆိုးဝါးကြီးတစ်ကောင်စီမှာစားခံလိုက်ရပါတယ်အယိုးစုတွေကအကုန်သေးကုန်ပြီး gas လည်းအတော်လေးမောတာကြောင့်နားနေရပါတယ်အဲ့ဒီချိန်မှာပဲရုတ်တရက်တစ်မြစ်တွေပေါ်လာပြီး gas ရောကလေးမလေးရဲ့အလောင်းကိုပါရစ်ပတ်ချုပ်နှောင်ထားလိုက်ပါတယ်ကလေးမလေးရဲ့အလောင်းကိုစားဖို့လုပ်တာတွေ့တော့ gas ကစိတ်တူသွားပြီးချုပ်ထားတဲ့တစ်မြစ်ကိုပါဇက်နဲ့ဆွဲဖယ်လက်ကတနက်နဲ့ရန်လုံးတစ်လုံးကိုပစ်ပြီးတော့လွတ်အောင်ယုံထွက်လိုက်ပါတယ်မေလို့စောက်တစ်ပင်
မင်းသားစိုးနေလို့ထင်းအောင်ဆိုင်လို့ရမှာမဟုတ်ဘူးဆိုပြီးဓာတ်နဲ့လွှဲခုတ်တစ်ချက်တည်းဇက်သိမ်းပေးလိုက်ပါတယ်ဂက်စ်ကတော့တည်သွားတဲ့ကလေးမလေးအတွက်စိတ်မကောင်းဖြစ်နေပြီးတော့သူကိုယ်တိုင်လည်းအပြစ်မကင်းသလိုခံစားနေရပါတယ်မင်းအပြစ်မဟုတ်ပါဘူးလို့မှင်စာလေးကနှစ်သိမ့်ပေးသလိုဂက်စ်ကလည်းစိတ်ပြေရဖို့အတွက်အားနေတဲ့သူတွေအတွက်တော့ဒီလောကကြီးထဲမှာမရှင်သန်နိုင်ဘူးလို့ရည်ရွယ်ရင်းနဲ့ထွက်လာခဲ့ပါတယ်အဲ့လိုလျှောက်လာနေရင်လည်းရုတ်တရက်ဘက်ပေါင်းစုံကနေအတန်ပေါင်းစုံကစူးစူးဝါးဝါဝင်လာပါတယ်မင်းမလွတ်မြောက်နိုင်ဘူးမင်းဘယ်သွားငါတို့ကရှိနေမှာပဲမင်းကငါတို့ကအမြဲတမ်းစောင့်ကြည့်နေတာကွာမင်းကငါတို့ပိုင်မယ်အသွေးရောအသားရောအယိုးပါမကြံငါတို့ပိုင်မယ်အဲ့အမှတ်သားရှိနေသူမင်းမလွတ်မြောက်နိုင်ဘူးမင်းကငါတို့အစာပဲဖြစ်နေမှာဆိုပြီးအတန်နေရညံနေတာကြောင့်မေလိုးတွေတိတ်ဆန်းဆိုပြီးတနက်ကိုထောင်ဖောက်ခွဲပစ်လိုက်ပါတယ်မှင်စာလေးကတော့ဂက်စ်ရဲ့အဖြစ်ကိုခုမှနားလည်ပြီးဂီယူနာတက်မိနေပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုသဘောကျတယ်ဆိုရင် channel ကို subscribe လုပ်ပေးသွားကြပါဦးအယိုးစုတွေတစ်ပင်မကောင်းဆိုးဝါးကြီးတွေနဲ့ချပြီးထွက်လာတဲ့ gas ဟာအပိုင်းတစ်အစပိုင်းမှာပြောခဲ့တဲ့တက်စုနဲ့ပက်ပင်တိုးပါတော့တယ်အကုန်လုံးက gas ရဲ့အစမတန်ကြီးရဲ့ဓာတ်ကြီးကိုကြည့်ပြီးအံ့ဩနေကြပါတယ်ခေါင်းဆောင်ဖြစ်တဲ့ main ကလေးကအနဲ့အောင်သားသမားနောက်ဆုံးတော့နင့်ကိုတွေ့ပြီငါတို့က Holy See ရဲ့မြင့်မြတ်တန်ကြိုးစစ်တီတွေပဲအထက် bureau ရဲ့အမိန့်အရမင်းကို Holy See စီခေါ်သွားဖို့တဲ့ချီတက်လာကြတာပဲဖြစ်တယ်ဓာတ်ချပြီးအညံ့ခံရင်ဘာမှမထိခိုက်စေရဘူးဆိုပြီးစာအုပ်ကြီးအတိုင်းမလောက်လေးမလောက်စားနဲ့အမိတ်နေပြီးအာနာရီလာပြနေပါတယ်။ gas ကတော့ဖုန်းကြီးဘာသာရေးစတီတွေဖမ်းတာခံရလောက်တဲ့အထိငါဘာမှအပြစ်မလုပ်ထားပါဘူးလို့ပြောတော့အပူတွေလျှောက်ပြောမနေနဲ့နင်းနောက်ကိုလိုက်တော့ဘုံတော်ကြီးတစ်ပါးနဲ့သမီးဖြစ်သူရဲ့အလောင်းရည်ပြီးတော့တခြားအလောင်းတွေအများကြီးကိုတွေ့ခဲ့ရတယ်။နင်းတက်လိုက်တယ်ဆိုတာသိတာကြီးပဲ။တက်သားတွေအကုန်လုံးအနဲ့အောင်သားသမားကိုဖမ်းကြစမ်းလို့အမိန့်ပေးလိုက်ပါတယ်။တောအုပ်ထဲမှာစစ်တပ်တစ်ခုနဲ့တိုက်ခိုက်ရမယ်ဆိုတော့ gas က casca နဲ့အတူရှိခဲ့တော့အချိန်တွေကိုပြန်တွေးမိနေတော့မှပဲအလစ်လာခုတ်တာကြောင့်ရုတ်တရက်ကာလိုက်ရပါတယ်ပြန်ခုတ်မလို့အလုံးမှာရုတ်တရက်တကိုယ်လုံးချိနေသွားပြီးလဲကျသွားပါတယ်ဓာတ်မမြောက်နိုင်တော့တဲ့ gas ကိုအလစ်ဝင်ချကြပေမဲ့ဟိုဟာစောက်ခွက်တွေကိုလက်အတူနဲ့ထိုးပေးလို့တစ်ဖွဲ့လုံးစောက်ကြိုးတွေနဲကုန်ကြပါတယ် gas ကမတက်ချင်လို့ခုခံရုံပဲလုံနေပေမဲ့ဟိုကောင်တွေကအဟုတ်ကြီးမှတ်ပြီးထိုးမဲ့တက်မဲ့တကယ်လုံနေတာကြောင့်စိတ်တူသွားပြီးတော့ခါးတွေကိုရှယ်လွဲခုတ်ပစ်လိုက်ပါတယ်အဲ့တော့မှလမ်းဖြတ်ကုန်ပြီးအကုန်မျက်လုံးပြူသွားကြပါတယ် gas ကတော့မြားမှန်ထားလို့ဆွဲနှုတ်တာတော့မှ gas ကနဲ့တော့အဖြစ်တွေကိုထက်တွေးမိပြန်ပါတယ်အကုန်လုံးကအမှတ်ရစရာတွေဖြစ်နေတဲ့ပုံပါပဲသူ့ကောင်တွေအဖြစ်မရှိမှန်းသိတာကြောင့်ဒုတက်မှုအေဇန်ကသူကိုယ်တိုင်ဆင်းလာပြီးချဖို့လုပ်ပါတယ်သူ့ကိုယ်သူနာမည်တွေခုံတွေရွတ်ပြနေလို့စောက်စကားမများနဲ့ဖိုးကြီးဆိုပြီးပြန်ပြောလိုက်ပါတယ်ခြေထောက်ကဒဏ်ရာရောဓာတ်ဒဏ်ရာတွေရောပြင်အေဇန်ကလည်းကြမ်းတဲ့လောက်ကြမ်းတာကြောင့် gas တယောက်အတော်လေးရင်ဆိုင်နေရပါတယ်အားရင်ဒီကုန်ခန်းလာနေပြီးဒီတိုင်းဆက်သွားရင်စင်မပြေတော့တာကြောင့် gas ကအကြံတစ်ခုထုတ်လိုက်ပါတယ်ဒီစစ်သားတွေကိုရှောင်ပြီးခေါင်းဆောင်မိန်းကလေးစီကိုဒဇကန်ဖြစ်ဖမ်းဖို့အတွက်ပြေးဝင်သွားပါတယ်လက်တကန်းလောက်လိုမှာပဲရုတ်တရက်တစ်သားတုံးတစ်ခုကဒဏ်ရာရတဲ့ gas ရဲ့ခြေထောက်ကိုမှန်သွားပြီးဒူးထောက်လဲသွားတာနဲ့အတူမိန်းကလေးရဲ့ဓာတ်ပါ gas ရဲ့လေပင်ကိုရှက်ထိုးမိပြီးဒဏ်ရာတွေကများလာတာကြောင့်သတိလက်မိမျောသွားပါတယ်တစ်တုံးနဲ့ပြစ်လိုက်တာကတော့စာပီကိုဆိုတဲ့ဒီကောင်းရဲ့လက်ချက်ပါတက်သားတွေက gas ရဲ့ဂျက်ဝတ်တွေကိုချွတ်ရင်းနဲ့ဖမ်းချုပ်နေတော့မှာပဲဒီပစ္စည်းလေးကိုတွေးလိုက်ကြရပါတယ်ရောက်ဖားတော့မသိပေမဲ့ကျွန်တော်ကတော့ဒီလိုဥကိုပြန်မြင်ရတာနဲ့ကြက်သီးတွေထားပြီးစိတ်ထဲမှာလန့်တဲ့စိတ်ကပြန်ဝင်လာပါတယ်ဖမ်းချုပ်ခံထားရပြီးတတိလွတ်တစ်ချက်မလွတ်တစ်ချက်ဖြစ်နေချိန်မှာတော့ Griffin နဲ့စကားပြောခဲ့တဲ့အမှတ်တရတွေကိုခေါင်းထဲမှာတွေးနေမိပြန်ပါတယ်ဒီလိုနဲ့ gas ကိုဖမ်းချုပ်ပြီးတန်ကြိုးစစ်တီတွေရဲ့ယာယီစခန်းချရာနေရာစီကိုခေါ်လာခဲ့ကြပါတယ်အားလုံးက gas ကိုရွှင်ရှာမုန်းတီးရဲ့ကြည့်ရင်နဲ့ကြည့်နေကြပါတယ်တက်မှုဖြစ်တဲ့ Farnis က gas ကိုသူ့ရွက်ဖြင့်တဲရတိုင်းမှာချီထားခိုင်းပြီးတော့အဆောင်တွေကိုထွက်သွားကြဖို့အတွက်မိန့်ပေးလိုက်ပါတယ်အနဲ့အောင်သားသမားနင့်ကို Holy See စီမပို့ခင်မှာမေကွန်းတချို့မေးရလိမ့်မယ်လို့ကြာပုတ်ကိုကန်ရင်းနဲ့ပြောလိုက်ပါတယ်ငါဘာဆိုင်လို့နင်တို့ဘာသာရေးတက်ဖွဲ့တွေဖျားကိစ္စတွေနဲ့လာရှုပ်နေရတာလေလို့ gas ကပြောတော့အတုံးအနှုံပြင်စမ်းခွေးမျိုးဖျားသခင်ကိုမလေးမစားမလုံးနဲ့လို့ Farnis ကပြန်ပြောပါတယ်တိတ်ငက်တက်ဖွဲ့မစ်လန်ငှားခဲ့တဲ့ကြေးစားတက်ဖွဲ့သူတို့ကတိုက်ပွဲတိုင်းကိုနိုင်အောင်တိုက်နိုင်ခဲ့ကြပြီမဲ့တော်ဝင်မိသားစုနဲ့နိုင်ငံတော်သစ္စာဖောက်မှုဆိုပြီးဝရမ်းပြေးတွေဖြစ်သွားကြတယ်ထူးဆန်းတာတက်စုတစ်ခုလုံးတညရဲနဲ့လေထဲမှာပျောက်သွားသလိုပျောက်သွားတာပဲဘာသတင်းအစအနာမှတော့မကြားရဘူးတိုက်ခိုက်ခံရတာဆိုရင်လည်းစွန့်ငွေရသွားတဲ့အကြောင်းသတင်းမကြားမိပါဘူးတခုခုကသူတို့ကိုချေမှုန်းလိုက်တာများလားဆိုပြီး Farnis ကသူပြောချင်တာတွေပြောတော့ gas တယောက်ဒေါသထွက်တဲ့မျက်နှာထားကြီးပြောင်းသွားပါတယ် Farnis ကလန့်သွားပြီမဲ့ဟန်မပြတ်အောင်ထိန်းလိုက်ပြီးတိတ်ငက်ဖွဲ့အကြောင်းငါ့ကိုပြောစမ်းမဟုတ်ရင်တော့တိုင်မှာချီပြီးမီးရှို့တက်ပြမယ်လို့អော်လိုက်ပါတယ်မင်းဖျားကိုယုံလားဖျားနေရောတွေ့ဘူးလို့လားဆိုပြီး gas ကမေးတော့ဖျားသခင်ကသူ့ရဲ့ထူးခြားတဲ့ဖြစ်တည်မှုဒီကဘာမီပေါ်မှာလွယ်လွယ်နဲ့မပြဘူး
တက်ဝင်ယုံကြည်မှုကနေတဆင်ဖျားသခင်ကအမြဲရှိနေတယ်လို့ Farnis ကပြောပါတယ်။ Gas ကလှောင်ရည်လိုက်ပြီးဗာလေအဲ့လိုပြောနိုင်အောင်သီလရှင်เจ้าတွေကတင်ပေးထားရလားစစ်မြေပြင်မှာလည်းအဲ့လိုကြီးကြီးကျယ်ကျယ်ရှောက်ပြောတဲ့ကောင်တစ်ကောင်နဲ့စုံဘူးတယ်အဲ့ကောင်ကပါဇက်ကတော့ရှောက်ပြောပြီးလက်တွေ့မှာကြတော့မိန်းမတွေကလေးတွေပါမကြံပျော်ပျော်ကြီးတက်ပစ်လိုက်တာကွာအဲ့တော့ငါ့ကိုဖျားတွေတရားတွေလာမပြောနဲ့စိတ်မဝင်စားဘူးလို့ပြောလိုက်တာကြောင့်ခွေးမျိုးဆိုပြီးကြာပွက်နဲ့ရိုက်ချလိုက်ပါတယ်စကားကိုပြင်းပြောစမ်းဖျားသခင်ကိုမစော်ကားနဲ့ဆိုပြီး Farnis ကပြော Gas ကလည်းလက်တွေ့ဝါဒီသမားဖြစ်တာကြောင့်အဲ့ကိစ္စရဲ့စောက်တိတ်ပဲမရှိဘူးဆိုပြီးပြန်ပြောနေနှစ်ယောက်သားပြန်ဆိုင်ဖြစ်နေပါတယ်ဒီလိုနဲ့ Farnis ကဒေါသတွေထွက်ပြီး Gas ကိုသွေးတွေရွှဲနေအောင်တအားရိုက်လိုက်ပါတယ်အဲ့ဒီအချိန်မှာအေဇန်ရောက်လာပြီးဘာတွေဖြစ်နေရလဲတက်မှုဒီလိုအလွန်ကျွံမလုပ်တင်ဘူးလို့တားလိုက်ပါတယ်ရပြီငါစစ်မေးကြည့်နေတာအခုပြီးသွားပါပြီဆိုပြီးအချုပ်ခန်းထဲကိုပြန်ခေါ်သွားဖို့အမိန့်ပေးလိုက်ပါတယ်အဲ့ဒီချိန်အဖြစ်အပျက်တစ်ခုလုံးကိုစာပီကူကအစအဆုံးခိုးနားထောင်နေပါတယ်ငါဒီမှာချိန်ဖြုံးနေလို့မဖြစ်ဘူးဒီစောက်ကလေးတွေနဲ့ကစားဖို့ချိန်မရှိဘူးနေဝင်တော့မှာဆိုတော့ဟိုမေလူတွေကလည်းထွက်လာကြတော့မှာငါလက်နက်တွေလည်းတခုမှမရှိဘူးဆိုတော့ဒီအချိန်ကြီးကတော်တော်လေးအန်ဒီရရှိနေတယ်လို့ Gas ကတကူရဲတွေးနေပါတယ်အဲ့ဒီချိန်မှာနတ်တငယ်လေးကသူ့ကိုကယ်ထားတဲ့ Gas ရဲ့ကျေးဇူးကိုပြန်ဆက်တဲ့အနေနဲ့တော့ယူပြီးလာဖွင့်ပေးလိုက်ပါတယ်နတ်တငယ်လေးကအဆောင်နေအများကြီးရှိတာကြောင့်ထွက်ပြေးကြရအောင်လို့ပြောတော့ Gas ကငါလက်နက်တွေဝတ်စုံတွေပြန်ယူရမယ်ငါမှအဲ့အရာတွေပဲရှိတာဆိုပြီးပစ္စည်းတွေရှိတာခေါင်းဆောင်မင်းကလေးရဲ့တဲစီကိုချင်းကပ်လာနေပါတယ်အခြေအနေရသူ့ကိုတစကန်ဖြစ်ခေါ်တဲ့ရင်လည်းခေါ်သွားရမှာပဲငါမှလောက်ရမယ့်လုပ်တွေနဲ့ရှားမယ့်ရန်သူတယောက်ရှိတယ်ငါလမ်းမှာဘဲကောင်တွေဘလို့အတားစီးတွေပဲရှိနေစောက်ယူမဆိုင်ဘူးလို့ရည်ရွယ်လိုက်ပါတယ်အခုဆိုရင် Telegram Channel ထောင်ထားပြီးရောက်ဖားတို့ join ခိုင်းနေတာအားလုံးသိမှာပါအဲ့ channel မှာကကျွန်တော် recap မလုပ်ဖြစ်ရင်တောင်သဘောကျတဲ့ enemy တွေ movie တွေကိုတင်ပေးသွားမှာပါပြီးတော့ကျွန်တော်ကိုယ်ပိုင်သုံးစရိတ်အတွက်ကြော်ညာရီလက်ခံတာကြော်ညာရီတင်တာမျိုးတွေရှိမှာဆိုတော့ကြိုသိပေးချင်တာပါဒါကြောင့်ရောက်ဖားတို့ဆွေအတင်း Telegram Channel ကို join ဖို့မပြောလို့ပါဘူးဒါပေမဲ့တစ်ဖက်တစ်လမ်းကနေ support ပေးခြင်းနေဆိုရင်တော့ Telegram Channel လေးကို join ထားပေးပြီးတော့ကျွန်တော်ကိုကူညီနိုင်ပါတယ်ဒီလိုနဲ့ Gas ကအဆောက်တွေကိုပတ်ရှောင်ရင်းနဲ့ခေါင်းဆောင်ရဲ့တဲနာကိုရောက်လာပြီးအထဲဝင်ဖို့လှမ်းကြည့်လိုက်တဲ့အခါမှာ Farnis ကအပေါ်ပိုင်းပလာနဲ့သူ့ကြောပြင်ကိုသူကြာပွက်နဲ့ပြန်ရိုက်နေတာကိုတွေ့လိုက်ရတာကြောင့်အံ့ဩသွားပါတယ်ဒါပေမဲ့အကြာကြီးအံ့ဩနေချိန်မရပဲ Farnis ကိုမေ့သွားအောင်တစ်ချက်ပိတ်ရိုက်လိုက်ရင်းနဲ့သူ့ရဲ့လက်နက်ကျဲဝတ်တန်စာပြည့်စုံပြန်ဝတ်လိုက်ပါတယ်ရွက်ဖြင့်တဲကိုပါမီးရှို့ပစ်လိုက်ပြီး Farnis ကိုတစကန်ဖြစ်ခေါ်သွားတာကြောင့်ဘာမှလုပ်မရပဲအဆောင်နေလည်းရက်ကြည့်နေကြရပါတယ်ပြီးတာနဲ့မြင်းဆောင်မှာရှိတဲ့မြင်းတွေကိုပါအမီးကိုမီးရှို့ခဲ့ပြီးကြမ်းတဲ့မြင်းတစ်ကောင်ကိုစီးထွက်လာခဲ့ပါတယ်အဆောင်နေပြားများနေကြတဲ့ချိန်မှာပဲစာပီကိုကဒူးလေးတစ်လက်ကိုကိုင်ရင်းနဲ့ Gas နောက်ကိုလိုက်လာပါတယ်အဲ့ဒီချိန်မှာ Farnis နိုးလာပြီးငါ့ကိုလွှတ်ဆန်းခွေးမျိုးငါ့လိုတက်မှုကိုမြန်နင်လိုကောင်းဖမ်းရဲတယ်ပေါ့ဆိုပြီးအာချောင်နေလို့ Gas ကလွှတ်ချမလို့လှုပ်လိုက်တာပါဇက်ပေါက်ပိတ်သွားပါတယ်ထူးဆန်းတာတစ်ခုကနတ်တငယ်လေးပတ်က Farnis ကိုစကားတွေသွားပြောနေပေမဲ့ဟိုဘက်ကတော့တခွန်းမှပြန်မပြောပြန်မကြည့်တာကြောင့် Farnis ကနတ်တငယ်လေးကိုမမြင်နိုင်တာသိသွားကြပါတယ်ကျွန်တော်တို့သိလိုက်ရတာကဒီဘဆတ်ဝေါ်တွေမှာနတ်တငယ်တွေကိုလူတိုင်းမမြင်နိုင်ဘူးဆိုတာပါပဲနောက်ကလိုက်လာတဲ့စာပီကိုက Gas ကိုမိဂါနီးဖြစ်လာပြီး crossbow နဲ့လှမ်းပစ်တော့မဲ့ချိန်မှာပဲရုတ်တရက်ဘေးနားဝိညာဉ်ကောင်တွေပေါ်လာတာကြောင့်အံ့ဩလန့်ဖြတ်သွားပါတယ်ဒါပေမဲ့စာပီကိုမှာစတေးကအမှတ်အသားမရှိတာကြောင့်ဘာမှမလုပ်ကြပဲ Gas နောက်ကိုပဲလိုက်လာကြပါတယ် Gas လည်းအခြေအနေကိုသဘောပေါက်သွားပြီးဓာကြီးကိုဆွဲထုတ်ရင်းနဲ့နားမှာကပ်ပါလာတဲ့ကောင်တွေကိုတကောင်ချင်းလိုက်ခုတ်ပစ်ပါတယ် Farnis ကတော့ဒီလိုအရာမျိုးတွေရှိတာကိုလက်မခံခဲ့တဲ့သူတစ်ယောက်ဖြစ်ပြီးအခုလိုမျက်မြင်တွေ့ရတော့လန့်ဖြတ်နေပါတယ်။နှစ်မျက်လုံးကိုတေချာပြူပြီးကြည့်ထားဒီကောင်တွေကရုပ်ထုတစ်ခုကိုကိုးကွယ်နေုံနဲ့မမြင်နိုင်တဲ့လက်တွေ့ကဘာမကောင်းဆိုးဝါးကောင်တွေပဲလို့ Gas ကပြောရင်းသူသွားနေတဲ့နေရာကိုရောက်တော့မှဖြစ်တာကြောင့်မြင်းကိုရှိန်တင်လိုက်ပါတယ်။နောက်ကနေဆက်လိုက်လာနေတဲ့စာပီကိုက Gas ဦးတီယာကိုကြည့်ပြီးမြို့စားကြီး Lansdowne ရဲ့စိုင်အိမ်ဟောင်းကြီးပဲလွန်ခဲ့တဲ့9နှစ်ကမြို့စားကြီးတို့မိသားစုနဲ့သူ့အစေပါးတွေမိလောင်သွားပြီးကြတဲ့ဒီနေရာမှာလူမရှိတော့တာကြားပြီဒါနဲ့ဒီနေရာမှာခီးသွားတွေဖျားဘူးတွေမကြာခဏပျောက်လို့ရှိတယ်ဆိုတာတော့ကြားဘူးရယ်ဆိုပြီးတကူရဲရည်ရွက်နေပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုသဘောကျတယ်ဆိုရင် channel ကို subscribe လုပ်ပေးသွားကြပါဦး